Facebook အကောင့်ကနေပြီးတော့ငွေရှာလို့ရလာမိထားတဲ့သူတွေအတွက်ကျွန်တော်ဒီနေ့ပြောရမှာဆိုရင်တော့ Facebook အကောင့်ကနေပတ်သက်ရအောင်ဘယ်လိုရှာရမလဲဆိုတာကျွန်တော်ပြပြတော့မှာဖြစ်ပါတယ်ကျွန်တော်အရင်ဗီဒီယိုတွေမှာဆိုရင်တော့ကျွန်တော်ဒီ TikTok ကနေပတ်သက်ရအောင်အတွက်ဘာတွေလိုရလဲပေါ့နော်ဒီ YouTube တွေကျွန်တော် Facebook ပေးရနေပတ်သက်စာနေလဲကျွန်တော်ပြပြထားတယ်ပေါ့နော် Okay အဲ့တော့ဒီနေ့ဗီဒီယိုကတော့ကျွန်တော် Personal Facebook အကောင့်နေပြီးတော့ပတ်သက်ရှာလို့ရတယ်ပေါ့နော်ပတ်သက်ရှာလို့ရအောင်ကျွန်တော်ဘာတွေလုပ်ဆောင်ရမလဲဆိုတာကျွန်တော်ပြပြတော့မှာဖြစ်ပါတယ် Okay အဲ့တော့ဒီ Primary ဆိုတာမိဆွေရဲ့ဒီ Facebook အကောင့်ရိုးရိုးကျောင်းမူလအတိုင်းကျောင်းသုံးခဲ့တဲ့ဒီ Facebook account မှာဖြစ်အောင်ပေါ့နော်ကျောင်းရဲ့ account ကိုပြောင်းပေးရတယ်ပေါ့နော်အဲ့တော့ဘယ်လိုပြောင်းရမလဲဆိုတော့ကျောင်းတစ်ချက်ပြပေးမယ်ပေါ့နော် Okay ready ပြမဦးဆိုတော့ကျောင်းရဲ့ account ရှိတဲ့ profile name ကိုသွားမယ်ပေါ့နော်သွားပြီးတော့ကျောင်းဘေးလေးမှာရှိတဲ့ asset click 30 click ကိုကျောင်းတစ်ချက်နှိပ်မယ်ပေါ့နော်ဒီလက်ခံမှာဟို owner လေးမှာဒီမှာ professional mode ဆိုတာလေးရှိတယ်ပေါ့နော်ဒီမှာ turn on professional mode ဆိုတာလေးရှိတယ် Messenger account မှာပါလာမှာပါလာတစ်ချက်စစ်မယ်ပေါ့နော်မပါရင်တော့မရဘူးပေါ့နော် Okay အဲ့ဒါလေးကြော်တစ်ချက်ဖွင့်မယ်ပြီးတော့ဒီမှာ turn on ဆိုတာတစ်ချက်နှိပ်မယ်ပေါ့နော် Okay အဲ့တော့ပြီးသားပြီဆိုတော့သူပြပေးတဲ့ဟာလေးကြော်တစ်ချက်ချင်းနှိပ်ပြလိုက်ပေါ့နော် Okay Okay အဲ့ဒါဆိုရင်ကျွန်တော်အကောင့်အားကြော်မူလအကောင့်နဲ့မတူတော့ဒီ Facebook Pay ပုံစံမျိုးဖြစ်သွားပြီပေါ့နော် Okay ဒီလိုဖြစ်သွားပြီဆိုရင်ကျွန်တော်ဒီ Facebook Pay ပုံစံမျိုးဖြစ်သွားတဲ့အတွက် Facebook Pay မှာရနိုင်တဲ့အခွင့်အရေးတွေကျွန်တော်ရရှိမယ်ပေါ့နော် Okay အဲ့တော့အကုန်လုံးတော့မရဘူးပေါ့နော်။ Okay အဲ့တော့အဓိကကျွန်တော်လိုချင်တာပစ္စည်းစားဖို့အတွက်ဒီဘာကြီးဘယ်လိုနည်းနဲ့နည်းနဲ့စားလို့ရလဲဆိုတော့ကျွန်တော်တစ်ချက်ပြချင်တာပေါ့နော်။ Okay အဲ့လိုဒီလိုပေါ်လာပြီဆိုရင်ဒီမှာ C dashboard ဆိုတာနှိပ်မယ်ပေါ့နော်။ Okay C dashboard နှိပ်ပြီးတော့ဟိုအောင်းနာလေးမှာကျွန်တော်ဘာကိုကြည့်ရမလဲဆိုရင် monetization ဆိုတာကြည့်ရမှာပေါ့နော်။ Okay Okay တော့ဒီမှာ monetization ကနေစားလို့ရတဲ့နည်းလမ်းတွေများစွာရှိတယ်ပေါ့နော်။ဒီမှာstar ရှိတယ် ADS on reach ရှိတယ် bonus instant ADS subscription ပေါ့နော်ကျွန်တော်တို့ရှားလို့ရမယ်အများဆုံးနည်းလမ်းကတော့ဒီမှာ3ခုပေါ့နော် ADS on reach ရဲ့ bonus ရဲ့ instant ADS ပေါ့နော်ကျွန်တော်အရင်အဆိုရင်ကျွန်တော်ဓာတ်ပုံနေတင်ဘာမှအကျိုးခံစားခွင့်မရှိဘူးပေါ့နော်ခုနောက်ပိုင်းဆိုရင် Facebook က bonus အနေနဲ့ကျွန်တော်တို့ဓာတ်ပုံနေတင်တဲ့ခါမှာကျွန်တော် live reaction နေ share တွေများတဲ့ခါမှာဆိုရင်ကျွန်တော်ပစ္စတ်တွေရတယ်ပေါ့နော်အဲ့ဒါကို bonus လို့ခေါ်တယ်ပေါ့နော် Okay တော့မိတ်ဆွေက video creator ဆိုရင်ကျွန်တော်Facebook TikTok မှာဗီဒီယိုတိုးလေးတင်တယ်လို့ပဲကျွန်တော်အကောင့်နေ Facebook page မှာလည်းကျွန်တော် reel ဆိုတာရှိရပါတော့အဲ reel ကိုတင်ပြီးတော့လည်းကျွန်တော်ပတ်သက်စားလို့ရတယ်ပေါ့နောက်တစ်ခါကျဗီဒီယိုအစီအစဉ်တင်တဲ့ခါမှာဆို Instant ADS ဒီနည်းလမ်းနဲ့လည်းပတ်သက်စားလို့ရတယ်ပေါ့နော် Okay အဲ့တော့ star တွေအောက်က subscription တွေကကျွန်တော်ဥမာ fan တွေရှိရဆိုတော့သူတို့ကကျွန်တော် support လုပ်ပေးမှာပဲကျွန်တော်ပတ်သက်ရမယ်ပေါ့နော်အဲ့တော့အလဲအသုံးကတော့ကျွန်တော်ဓာတ်ပုံနေတင်တာဖြစ်ဖြစ်ဗီဒီယိုတင်တာဖြစ်ဖြစ်ကျွန်တော်တို့ပတ်သက်ရနိုင်တယ်ပေါ့နော် Okay အဲ့တော့ဒီလိုနိုင်နဲ့ Facebook account မှာပတ်သက်စာလို့ရပါတယ်။အားနည်းချက်တကူကကျောင်းညမာနိုင်ငံမှာဆိုရင်တော့ကျောင်းညမာနိုင်ငံ account ကြီးကတော့ဒါမျိုးပတ်သက်စာလို့မရဘူးပေါ့နော်။အဲ့တော့ပြည်ပမှာရောက်နေတဲ့အခြားထိုင်းနိုင်ငံတို့မလေးရှားတို့ခြားသောoverseas ရောက်နေတဲ့သူတွေအတွက်ပဲကျောင်းဒါမျိုးနိုင်နဲ့ပတ်သက်စာလို့ရတယ်ပေါ့နော်။ညမာပြည်ရောက်သွားရင်တော့အဲ့ account ကနေပတ်သက်စာလို့မရတော့ပါဘူး။ Okay အဲ့တော့ဒီနိုင်နဲ့တည်အောင်လို့ကျွန်တော်မျှဝေပြီးဖြစ်ပါတယ်။အားလုံးကျေးဇူးတူတူပါခင်ဗျာ။